ဟုတ်နော်ကျွန်တော်အခုဟိုတင်ပြမယ့်အကြောင်းအရာတော့ကျွန်တော် BGP နဲ့ပတ်သက်ပြီးတော့ဗောနော်ဘက် attribute အကြောင်းနေရယ်ဘက် control လုပ်တဲ့အကြောင်းနေရယ် filtering လုပ်တာနဲ့ summarization လုပ်တဲ့အကြောင်းတွေကိုအဓိကထားပြီးတော့တင်ပြမှာဗောနော်ဟုတ်ဟုတ်နော်ကျွန်တော်ကတော့ကျွန်တော်တို့ကဟို AGB Network Academy မှာအခုလက်ရှိအလုပ်လုပ်နေတာဗောနော်ဟုတ်ဟုတ်ကျွန်တော်ကတော့ certification နေနဲ့ပတ်သက်ပြီးတော့ microtech ကဟော MTCN နေ MTCWE MTCRE MTCDCE နဲ့ MTCUNE ကိုကျွန်တော်ဖြည့်ပြီးွားပြီဗောနော်ကျွန်တော်တို့မြန်မာနိုင်ငံမှာပထမဆုံး foreigner လာတင်တဲ့အတန်းမှာကျွန်တော်ပြီးမြောက်သွားတယ်ဗောနော်ဟုတ်ပြီးတော့ကျွန်တော်မှာ Cisco နဲ့ပတ်သက်တဲ့ certification တွေလည်းရှိရယ်ဗောနော်ဟုတ်ကျွန်တော်ကအခုတော့ AGB Network Academy မှာဗောနော်ကျွန်တော်ဟို principal အနေနဲ့ကျွန်တော်တာဝန်ယူပြီးတော့အလုပ်လုပ်နေရယ်ဗောနော်ပြကျွန်တော်အရင်တော့ PBS တောင်းကကျွန်တော် instructor တွေလုပ်ခဲ့တယ် system engineer တွေလည်းလုပ်ခဲ့တယ်ပေါ့နော်ဟုတ်ဒါကျွန်တော်နဲ့ပတ်သက်တဲ့အကြောင်းအရာလေးပါတော့ဟုတ်ကျွန်တော်ပြောချင်တဲ့အဓိကအကြောင်းအရာပေါ့နော်ကျွန်တော်တို့ကအခု BGP ပေါ့ BGP ကဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ဟိုပေါ့နော်အခု ISP တွေကျွန်တော်တို့အရန်လျှောက်ကြတယ်ဗျ ISP တွေလျှောက်ကြတဲ့အခါကျတော့ ISPတခုနဲ့တခုနဲ့ကျွန်တော်တို့က routing information တွေ exchange လုပ်ဖို့အတွက်ဆိုရင်ကျွန်တော်တို့က BGP အကြောင်းကိုကျွန်တော်တို့ကသိထားဖို့လိုရတယ်လူတွေလည်းအခုကျွန်တော်တို့လည်းဟိုလူတွေလည်းစိတ်ဝင်စားလာကြပြီပေါ့နော် BGP နဲ့ပတ်သက်ပြီးတော့ဟုတ်အဲ့ကြောင့်မလို့ useful ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ပြောရခြင်းဖြစ်တယ်ပေါ့နော်ကျွန်တော်တို့ကဒီကျွန်တော်တို့က microtech router မှာလည်းဒီ border gateway protocol ကိုကျွန်တော်တို့ကောင်းကောင်း handle လုပ်လို့ရတယ်ကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုး control လုပ်လို့ရတယ်ဆိုတဲ့အကြောင်းအရာကိုအဓိကထားပြီးတော့ကျွန်တော်တင်ပြသွားမှာပါဗျာဟုတ်နော်ဟုတ်ဒီအကြောင်းကိုပြောဖို့ဆိုရင်ကျွန်တော်မှဟိုနည်းနည်းတော့ routing နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေပေါ့နော်နည်းနည်းတော့ knowledge ရှိထားဖို့တော့လိုမယ်ဗျဟုတ်နော်ကျွန်တော် what is BGP ပေါ့ကျွန်တော်က BGP ဆိုတာဘာလဲပေါ့ဟုတ် BGP ဆိုတာကကျွန်တော်တို့ကသဘောတရားကျွန်တော်တို့ကသူက standard နဲ့ဟုတ် standardized HTTP gateway routing protocol ပေါ့နော်ကျွန်တော်တို့ကဘယ် router ဘယ် router မှာမဆိုကျွန်တော်တို့က BGP router BGP protocol လေးက support လုပ်ပေးရပေါ့နော်ဒါဆိုကျွန်တော်တို့က HTTP gateway routing protocol ဆိုတဲ့အကြောင်းကိုကျွန်တော်ပြောပြမယ်ဗျ HTTP routing protocol ဆိုတာဗျာကျွန်တော်တို့ကဟို ISP တစ်ခုဟို AS တစ်ခုနဲ့တစ်ခုပေါ့နော် AS တစ်ခုနဲ့ routing reachability ကျွန်တော်တို့ AS ကျွန်တော်ရဲ့ AS ထဲမှာတော့ ASကျွန်တော်ရဲ့ AS ထဲမှာတော့ဘာ routing information တွေရှိလဲဆိုရင်တခြား AS ကိုပြောခြင်းတယ်တခြား AS ကလည်းသူ့ရဲ့မှာဘာ routing information တွေရှိရဲဆိုတာကျွန်တော်ပြောခြင်းတယ်ဆိုရင်ကျွန်တော်တို့ကဒီ BGP routing ဒီ exterior gateway routing protocol လေးကနေပြီးတော့ကျွန်တော်တို့ဘာလုပ်ပေးလဲဆိုတော့ exchange လုပ်ပေးရဗျဟုတ်နော် oh sorry ပါအောင်ကိုဟုတ်နော်သူကျွန်တော်တို့ဟိုဟာကျွန်တော်တို့ Pathfinder routing protocol တစ်ခုအနေနဲ့လဲ classify လုပ်လို့ရတယ် Pathfinder ဆိုတာဘယ်လိုမျိုးလဲဆိုတော့ကျွန်တော် AS တစ်ခုကနေတစ်ခုပြောတဲ့အခါကျရင်ဘာတွေပြောလဲဆိုတော့ LAN ဒီ network ကိုသွားဖို့အတွက်သူ့မှာပတ် attribute တွေနဲ့ပတ်သက်ပြီးတော့ဘာ information တွေပါပါလဲဆိုတဲ့အကြောင်းကိုပြောပေးတယ်။အဲ့ပတ် information တွေပြောပေးတဲ့အချိန်မှာသူက federation ကသွားပြီးရောက်ပါတယ်ဆိုရဲနေဆိုအကြောင်းလေးလည်းကျွန်တော်တို့ပြောပေးတယ်။အဲ့ဒါကြောင့်မလို့ကျွန်တော်တို့ကအလွယ်တကူပြောရရင် pathfinder ပေါ့နော် pathfinder ဆိုတာလမ်းကြောင်းနဲ့သွားရမယ့် direction ကိုပြောပေးတဲ့အတွက်ကြောင့်မလို့ကျွန်တော်တို့က pathfinder လို့ classify လုပ်လို့ရပါတယ်ဗျ။ဟောနော်ကျွန်တော် autonomous system လို့ကျွန်တော်ပြောလိုက်တယ်ဒါပေမဲ့ autonomous system ဆိုတာဘယ်လိုမျိုးလဲဆိုတော့ဥပမာကျွန်တော် example ပြောပြမယ် example ပြောပြမယ်ဥပမာဗျာကျွန်တော်တို့အနေနဲ့ဆိုရင်ကျွန်တော်တို့ network တွေတကဘာလုံးမှာရှိရဲ့ server တွေ network တွေအကုန်လုံးကိုကျွန်တော်တို့တွားလို့မရဘူးလားဗျာတွားလို့ရပါတယ်တွားလို့ရရဲ့ဆိုတော့ကျွန်တော်တို့ကတယောက်ဒီ network အချင်းချင်းတွားလို့ရဖို့အတွက်ဆိုကျွန်တော်တို့က routing information တွေကို exchange လုပ်ဖို့မလိုဘူးလားဗျာလို့ရဒါဆိုကျွန်တော်တို့ကအဲ့ဒီကဘာပေါ်မှာရှိတဲ့ router တွေအကုန်လုံးကိုကျွန်တော်တို့က
routing domain တခုလို့ယူစားလိုက်မယ်ဆိုရင်ကျွန်တော်တို့အတွက်အဆင်ပြေပါမလား routing domain တခုလို့ဆိုရင်ကျွန်တော်တို့ဘာဖြစ်မလဲဆိုရင် security ကလည်းတခုရဲဖြစ်နေမယ် routing information တွေကလည်းဖောင်းပွားမနေဘူးလားဗျအဲကြောင့်မို့ကျွန်တော်တို့ကဘာနဲ့ define လုပ်ပေးထားလဲဆိုတော့ AS ဆို autonomous system ဆိုရဲကျွန်တော်တို့ရဲ့ number လေးတခုနဲ့ပေါ့နော်ကျွန်တော်တို့ကဒါဆို MPD ဆိုလဲ MPD အတွက် AS number လေးပေါ့ဒါဆိုဒီ AS number ဒီသူကြိုက်တဲ့ routing information ကိုသူပြောချင်တဲ့ AS ကို advertise လုပ်လို့ရတယ်ကျွန်တော်တို့ဘာပြောမယ်ဘာမပြောဆိုတာကျွန်တော်တို့ AS ကသဘောပါမယ်မူတည်ရယ်ဒါမျိုးကျွန်တော်တို့ရဲ့ AS ကလည်းတခြား AS DRC ကလည်းဒီလိုပဲ information တွေပြန်ရနိုင်တယ်ပေါ့နော်ဒါကျွန်တော် AS ကိုအလွယ်တကူမျက်စိနဲ့မြင်အောင်ကျွန်တော်ပြောပြတာဗျဟုတ်နော်အော်တိုနိုမက်စစ်စတမ်ကကျွန်တော်တို့က unitely identify လုပ်ထားရဲဆိုတာတကယ်ဘာလုံးမှပေးထားတဲ့ AS နဲ့မှာတယောက်နဲ့တယောက်နဲ့မတူကြဘူးမတူမှလည်းကျွန်တော်တို့ကအလုပ်လုပ်လို့အဆင်ပြေမှာဟုတ်နော်ကျွန်တော်တို့က AS 0ကနေပြီးတော့ 64511 အထိကကျွန်တော်တို့က global ပေါ့နော် public AS ပေါ့နော်သူ့ကိုကြတော့ဘယ်သူကပိုင်လဲဆိုရင် INA ကပိုင်တယ်ကျွန်တော်တို့64512ကနေ65535ကကြတော့ private ဆိုတာကျွန်တော်တို့ဆက်နပြောသလိုပဲ private IP address တွေလိုပဲကျွန်တော်တို့ကြိုက်သလိုယူသုံးလို့ရတယ်။နောက်ပြီးတော့ကျွန်တော်တို့တချို့ဥစ္စာတွေကကြတော့ reserve လုပ်ဖို့အတွက်ကိုဖယ်ထားရတယ်ရှိရဲ့ဗျ။ဟုတ်နော်ကျွန်တော်တို့AS တစ်ခုနဲ့တစ်ခုကြားထဲမှာဘာ information တွေ exchange လုပ်တာလဲပေါ့နော်ကျွန်တော်အလွယ်တကူပြောမယ်ဆိုရင်Nawal Lea Receiver Information နဲ့ Pat Attribute တွေကိုတယောက်နဲ့တယောက် Exchange လုပ်ပါတယ်ဟောနော်ကျွန်တော် Nawal Lea Receiver Information ဆိုတာကကျွန်တော်အလွယ်ပြောရမယ်ဆိုရင်ကျွန်တော်တို့က Prefix ပေါ့ Prefix ဆိုတာကျွန်တော် 192.168.1.0/24 ဆိုရင် 192.168.1.0 ဒီ Prefix /24 ဒီ prefix launch ပေါ့နော် prefix ဒီ prefix launch တွေရဲ့ကျွန်တော်တို့ aggregate လုပ်ထားမှာဆိုရင်လည်း aggregate ဆိုတာ route တွေကို bounce ထားမှာဆိုရင်လည်းအဲ့ bounce ထားတဲ့ route တွေအကြောင်းကိုကျွန်တော်တို့က network layer receiver information လို့ကျွန်တော်တို့ define လုပ်လို့ရပါတယ်ဗျဟုတ်ကျွန်တော်တို့ pat attribute ဆိုတာဘာလဲပေါ့နော် pat attribute ဆိုတာကြတော့ pat attribute ကကြတော့ bgb advertisement တယောက်နဲ့တယောက်နဲ့BGB advertisement နေ exchange လုပ်ကြတယ်။ exchange လုပ်တဲ့အချိန်မှာကျွန်တော်ကဒီ network ကိုသွားဖို့အတွက်ဆိုရင်ဘယ် information တွေရှိပါတယ်ဆိုတော့ attribute လေးတွေကိုထည့်ပြီးတော့ advertise လုပ်တယ်။အဲ့ထဲမှာပါတဲ့ information လေးကိုကျွန်တော် PA လို့အကြမ်းမြင်ရယူဆလို့ရပါတယ်။အဲ့ PA ကအဓိကဘာလုပ်ပေးလဲဆိုတော့တချို့ PA တွေကကြတော့ loop prevention အတွက်အသုံးပြုပြီးတော့တချို့ PA တွေကကြတော့ path selection အတွက်အသုံးပြုလို့ရပါတယ်ဗျ။ဟုတ်နော်ဒါဆိုကျွန်တော်တို့ကအဲ့ pat attribute ကိုလည်းကျွန်တော်တို့က classify လုပ်မယ်ထပ်ပြီးတော့ခွဲခြားစစ်ပြမယ်ဆိုရင်နှစ်ခုထွက်လာပါရဲ့ဗျကျွန်တော်တို့က when known နဲ့ option နဲ့ဟုတ် when known မှာလည်းကျွန်တော်တို့ကနှစ်မျိုးရှိပါတယ် when known mandatory ရယ် when known discretionary ရယ် optional transitive ရယ် optional non transitive ရယ်ဆိုပြီးတော့ကျွန်တော်တို့ခွဲခြားထားလို့ရပါတယ်ဗျဝယ်နှုန်းမန်တန်ထရီဆိုတာကျွန်တော်ဘယ်လိုမျိုးလဲပေါ့ဝယ်နှုန်းမန်တန်ထရီဆိုတာကတော့ကျွန်တော်တို့က BGP router အတိုင်းကအဲ့ attribute ကိုကျွန်တော်တို့ကနားလဲနားလဲတဲ့အပြင်မှာဘာလုပ်လဲဆိုတော့ကျွန်တော်တို့က BGP update ထဲမှာလဲ तू ကမမာမဖြစ်ပါဦးပါရတယ်ဟုတ်နော် तू ကတခြား BGP router တွေကိုလဲ advertise လုပ်တဲ့အခါမှာဆိုရင်လဲကျွန်တော်တို့ကဗာလဲဒီ information တွေကို pass လုပ်ပေးသွားနိုင်တယ်အဲ့ဒါမျိုးကိုကျွန်တော်တို့ကဝယ်နှုန်းမန်တရီလို့ကျွန်တော်တို့ယူဆလို့ရပါတယ်ဗျကျွန်တော်တို့ဝယ်နှုန်းမန်တရီအနေနဲ့ကျွန်တော်တို့ကဘာ attribute ရရှိလဲဆိုရင်တော့ AS pad ရ origin ရနေဆိုရပေါ့နော်ဟုတ် AS pad ပေါ့ AS pad ကကြတော့ကျွန်တော်တို့ဟိုဟာကျွန်တော်တို့ကဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ရဲ့ AS number တွေရှိရကျွန်တော် update ပို့တဲ့အခါကျရင်အဲ့ AS တွေကိုဘာလို့ဝါလဲဆိုတခုချင်းစီကိုပေါင်းထည့်ပေါင်းထည့်ပေါင်းထည့်ပြီးတော့ advertise လုပ်သွားတယ်။ဒါပေမဲ့ तू ကအခြေအနေတစ်ခုတော့ရှိရပြ။ तू က different AS ပေါ့နော်။တဘောတရားကျွန်တော်ဟို AS 100ကနေပြီးတော့ AS 200ကို advertise လုပ်ချင်တယ်ဆိုရင်ကျွန်တော်တို့ကဒါ different AS လို့ယူဆရတယ်ပေါ့နော်။ BGB တိုက်နေနေဆိုလဲ EBGB လို့ယူဆရတယ်။ तू advertise လုပ်ပြီဆိုရင်ကျွန်တော်တို့ကဘာလုပ်လဲဆိုဒီ AS list ကို
သူ့ရဲ့ကိုပိုင် AS list လေးနဲ့ထည့်ပြီးတော့ advertise လုပ်သွားတယ်ဗျဒါပေမဲ့ကျွန်တော်တို့ကစိမ့် AS 100တွေကနေပြီးတော့ AS 100တွေကိုပြန်ပို့တဲ့ကိစ္စကြတော့ကျွန်တော်တို့ IMPGB လို့သတ်မှတ်လို့ရတယ်ဗျအဲ့ IMPG မှာဆိုတော့ကျွန်တော်တို့က AS list ကို update လုပ်စရာမလိုဘူးဗျဟိုမလိုတာမဟုတ်ဘူးเนาะသူပါတာသူမလုပ်သွားတာဟုတ်ဒါပေမဲ့ကျွန်တော်တို့ကလူပဒီ AS ဘက်ကကျွန်တော်တို့ကအဓိကဘာသုံးနိုင်လဲဆိုရင်လူ prevention အတွက်လည်းအသုံးပြုနိုင်သလို path selection အတွက်လည်းအသုံးပြုနိုင်တယ်လူ prevention အတွက်ကကျွန်တော်ဘယ်လိုအသုံးပြုလဲဆိုဗျာကျွန်တော် example ဆိုကြပါစို့ကျွန်တော် AS 100တွေကနေပြီး advertise လုပ်လိုက်တယ်တခြား AS တွေရောက်လာပြီအဲ့ route ကိုပဲအဲ့ route ကိုပဲကျွန်တော် AS တွေကို advertise ပြန်လုပ်တယ်ဆိုကျွန်တော်လူပင်မပတ်နိုင်ဘူးလားပတ်နိုင်ဒါကြောင့်မို့ကျွန်တော်တို့ကဒီ AS ဘက်ကဘယ်လိုလဲဆိုတော့ကျွန်တော်တို့ advertise လုပ်မဲ့ AS ကကျွန်တော်တို့ AS list ထဲမှာရှိနေမယ်ဆိုရင် IAS ကိုဘယ်တော့မှ advertise မလုပ်ဘူးအဲ့နည်းနဲ့ကျွန်တော်တို့ဘာလုပ်ပေးထားလဲဆိုရင်လူကို prevent လုပ်ပေးထားရဗျဟုတ်နော် AS pass ဆိုရင်ကျွန်တော်တို့ကသူ့ကိုကျွန်တော်ဆွမ်းနာပြောခဲ့ပါတယ်ဗျ pass selection တွေတလည်းအသုံးပြော pass selection ဆိုတာဗျ network ကိုသွားစရာလမ်းကြောင်းနှစ်ကြောင်းရှိမယ်ဆိုရင်ကျွန်တော်ကဘယ်လမ်းကြောင်းပူကောင်းလဲဆိုတာကျွန်တော်ရွေးချယ်ဖို့မလိုဘူးလားအဲ့တော့ကျွန်တော် path selection လို့ define လုပ်လို့ရတယ်ဒါဆိုကျွန်တော်တို့က path selection လုပ်တဲ့အခါမှာတော့ AS နှစ်ခု၃ခုကိုဖြတ်ပြီးမှသွားလို့ရမယ့်အခြေအနေနဲ့ AS တစ်ခုတည်းကိုဖြတ်ပြီးလို့သွားလို့ရမယ့်အခြေအနေဆိုရင်ကျွန်တော်တို့ကဘယ်အခြေအနေကပို့ပြီးတော့ကျွန်တော်တို့အတွက်အကောင်းဆုံးဖြစ်မလဲ၃ခု၄ခုကိုဖြတ်ပြီးသွားရတယ်တစ်ခုတည်းသွားရတယ်ဆိုဘယ်ဟာပို့ပြီးတော့အခြေအနေကပိုကောင်းပြီးဖြစ်မလဲတစ်ခုတည်းသွားတာပို့အကောင်းဆုံးဖြစ်ပါမယ်အဲ့ဆိုကျွန်တော်တို့ကတစ်ခုတည်းသွားတာဒီကျွန်တော်တို့အတွက်ကဘာလဲဆိုရင် best ပေါ့နော်တူက shorter AS ဘက်ကအကောင်းဆုံးအနေနဲ့ယူစားတယ်ဒါကျွန်တော် example လေးတစ်ခုပြထားပါဗျကျွန်တော်တို့ AS 1ကနေပြီးတော့ကျွန်တော် 200.0.0/24 network ကိုတွားဖို့အတွက်ဆိုရင်ကျွန်တော်တို့ကလမ်းကြောင်းနှစ်ကြောင်းမရှိနေဘူးလားဗျ AS 2ကနေတွား AS 2ရဲ့ 3 ရဲ့ကဖြတ်ပြီးတွားလို့ရသလို AS 4ရဲ့ 2ရဲ့ 3 ရဲ့ကလည်းဖြတ်ပြီးတော့တွားလို့မရဘူးလားဗျဒါဆိုကျွန်တော်တို့အတွက်အကောင်းဆုံးရောက်လို့ရွေးချယ်တဲ့နေရာမှာ AS 2 2 AS 3 ကအကောင်းဆုံးရောက်လို့ယူစားပါရဗျorigin အကြတော့ကျွန်တော်တို့ဘာအတွက်သုံးတာလဲဆိုတော့ကျွန်တော်တို့က BGP route ထဲကိုပေါ့နော်ကျွန်တော်တို့ကကျွန်တော်ရဲ့ဟို route တွေကို ingest လုပ်တယ်ပေါ့နော် BGP ရဲ့ကိုထည့်တယ် connector route တွေကိုလည်းထည့်တယ် IGP route တွေကိုလည်းထည့်တယ်အနည်းမျိုးမျိုးစုံနဲ့ထည့်တယ်ပေါ့နော်ဒါဆိုဒီ route လေးကဘလို့နီလန့်နဲ့ကျွန်တော် BGP ရဲ့ကို ingest လုပ်တယ်ဆိုတဲ့အပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ဆုံးဖြတ်ပေး original code ကိုဆုံးဖြတ်ပေးတာပေါ့နော် IGP ကထည့်ရဆိုရင်IGP ကအင်ဂျက်လုပ်တယ်ဆိုရင်သူ့ကို i လေးနဲ့ပြတယ်။ EBGB ကနေပြီးတော့ EBGB ဆိုတော့ EGB ကနေပြီးတော့ BGB ကနေပြီးတော့အင်ဂျက်လုပ်တယ်ဆိုရင်ကျွန်တော်တို့ e လေးနဲ့ပြတယ်ပေါ့။ဒါဘယ်ရမှန်းမသိဘူး။တခါကြကြ redistribute လုပ်လိုက်တယ်ပေါ့နော်။ဘယ်ရမှန်းမသိရဲ့အခါမျိုးမှာဆိုရင် incomplete အနေနဲ့ကျွန်တော်တို့ define လုပ်ထားရပေါ့နော်။ဒါဆိုကျွန်တော်တို့ကရွေးချယ်တဲ့အခါကျရင်ဘယ်လိုမျိုးရွေးချယ်လဲဆိုရင်ကျွန်တော်တို့က IGB ကဆိုရင် EBGB ကလာတဲ့ route ထဲ IGB ကပူကောင်းတယ်I'm sorry IGB ရလာတဲ့ route IGB ရလာတဲ့ route EGB ရလာတဲ့ route ပိုကောင်းတယ် EGB ရလာတဲ့ route ကျွန်တော်ဘယ်ရမှမသိရထဲပို့ပြီးတော့ကောင်းပါတယ်ဒါကျွန်တော်တို့ကဒီလိုပုံစံလေးနဲ့ရွေးချယ်ပါတယ်ဗျနောက်တစ်ခုကကြတော့ nexo attribute ပေါ့နော် nexo attribute ကကြတော့ကျွန်တော်တို့ကအဓိကကျွန်တော်ပြောပြမယ်ဆိုရင်ကျွန်တော်တို့ရဲ့ဒီ network ကြီးကိုတွားဖို့အတွက်ဘယ် nexo ကတောင်းရင်ရောက်ပါတယ်ဆိုတော့ information လေးကိုထည့်ပေးလိုက်တာပေါ့အဓိကကျွန်တော်တို့က direction လို့ပြောမယ်ဆိုရင် direction ကိုထည့်ဘယ် direction ကတောင်းမယ်လို့ထည့်ပေးလိုက်တဲ့အညွှန်းလေးလို့ကျွန်တော်တို့ကအကြံဉာဏ်ယူဆလို့ရပါတယ်ဗျဟုတ်ကျွန်တော်တို့က तू က nexo attribute ကလည်းဟိုကကျွန်တော်တို့က AS လို့မျိုးပဲဗျကျွန်တော်တို့က AS pad လို့မျိုးပဲ तू က different AS ကို different AS ပေါ့နော် EBGB ကို advertise လုပ်မယ်ဆိုရင် nexo PA ကို update လုပ်သွားတယ်ဒါပေမဲ့ same AS ကို advertise လုပ်မယ်ဆိုရင်တော့ကျွန်တော်တို့ကဆက်နပြောရဲ same AS ကို advertise same AS IMPGB ကို advertise လုပ်မယ်ဆိုရင်တော့ကျွန်တော်တို့ကအဲ nexo fee လေးကိုပြောင်းသွားမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ထည့်ကျင်နေဆိုရင်တော့ကျွန်တော်တို့ nexo set ဆိုတဲ့နေရာမှာ4 set ဆိုတဲ့ 2 box လေးရှိပါရဲ့ဗျအဲ့ဒါလေးနဲ့ထည့်လိုက်တဲ့ဆိုရင်ထည့်သွားပါလိမ့်မယ်ဗျ IMPGB မှာထည့်ကျင်နေဆိုရင်ဗျဟုတ်နော်ဒါကျွန်တော် question လေးပေါ့နော်ကျွန်တော်တို့က prefit တစ်ခုပေါ့နော် network တစ်ခုကိုသွားဖို့အတွက်လမ်းကြောင်းကဘယ်နှကြောင်းရှိလဲဆိုတော့နှစ်ကြောင်းရှိတယ်
ကျွန်တော်အတိအကျနာဘယ်ရောက်ကပရဖာဖြစ်မယ်နော်ပထမရောက်ကကျတော့ AS 100 200 300 400ကိုဖြတ်သွားတယ်နောက်ရောက်ကကျတော့ AS 1000 2000ကိုဖြတ်သွားတယ်ဒါဆိုရင်ကျွန်တော်တို့ကအဲ့ prefill လေးအတွက်ကဘယ်ရောက်ကပို့ပြီးတော့ကောင်းမလဲဗျကျွန်တော်တို့ second round ပေါ့နော်ကျွန်တော်တို့ကဘာဖြစ်လို့လဲဆိုတော့ AS 2ခုဖြတ်တာနဲ့4ခုဖြတ်တာဆိုတော့2ခုဖြတ်တာပို့ပြီးတော့ကောင်းပါတယ်ဗျနော်ဟုတ်နောက်တစ်ခုကျွန်တော်ပြောမှာဝေနုံ discretionary attribute အကြောင်းပါပေါ့နော်ကျွန်တော်တို့ကသူကကြတော့ဘယ်လိုမျိုးလဲဆိုတော့ BGP router ရဲ့ right ကဒီ attribute လေးကို recognize လုပ်ပါတယ်ဒါပေမဲ့တခြား router ကိုသူက update လုပ်ချင်လဲလုပ်မယ်မလုပ်ချင်လဲမလုပ်ဘူးအခြေအနေပုံမှန်မူတည်ပါရဲ့ဗျကျွန်တော်တို့က example ပြောရမယ်ဆိုရင် attribute က local preference နဲ့automate aggregate ဆိုရဲ attribute လေးနှစ်ခုပါဗျဟာနော်ကျွန်တော်အခု local preference အကြောင်းပြောပါမယ် local preference ကကျတော့ကျွန်တော်တို့ကသူ့ရဲ့ integer value နဲ့ပဲသူကသူ့ကိုကျတော့ဘယ်လိုနေရာမျိုးမှာသုံးလဲဆိုရင် outbound route path control အတွက်သုံးပါတယ်သဘောတရားဘယ်လိုမျိုးလဲဆိုဗျာကျွန်တော် ISP တစ်ခုကျွန်တော်မှာ customer 2ယောက်ရှိတယ် customer A နဲ့ customer Bချိတ်ထားရလဲ router 1ကို customer A ကိုချိတ်ထားတယ် router 1ကလည်း customer A နဲ့ B ကို router 1ကို customer A နဲ့ B ကလည်းချိတ်ထားတယ် router 2ကိုလည်း customer A နဲ့ B ကချိတ်ထားတယ်ဒါပေမဲ့ကျွန်တော်ဆက်လာပြောတယ်ကျွန်တော် ISP ရဲ့ကိုလာခြင်းတယ်ပေါ့နော်အဲ့ router 1လေး sorry ဟွာကျွန်တော်ရဲ့ network ထဲမှာပေါ့နော် network လေးနှစ်ခုရှိရပေါ့ A network နဲ့ B network ကျွန်တော်ရဲ့ customer ကလည်းနှစ်ယောက်ရှိရ1နဲ့2ပေါ့နော်ကျွန်တော်1ကိုကြာရောက်တာ1ကလာခြင်းတယ်2ကိုကြာတော့ရောက်တာ2ကလာခြင်းတယ်ဒါဆိုကျွန်တော်တို့စီကိုလာခြင်းတဲ့ route ကိုကျွန်တော် filter လောက်တာဟော control လောက်တာမဟုတ်ဘူးလား customer ကနေပြီးတော့ကျွန်တော်စီလာခြင်းတဲ့ route ကို control လုပ်ခြင်းတဲ့အခါမျိုးမှာဆိုရင်ဆက်တော့ sorry ကျွန်တော်မှားသွားတယ်ဟုတ် look at preference ကကျွန်တော် outbound route ဆိုတော့ကျွန်တော်တို့ရဲ့အပြင်ကိုထွက်မယ် route ကိုကျွန်တော်တို့က control လုပ်တဲ့နေရာမှာသုံးတာဆိုကြပါစို့ကျွန်တော်က AASAS ကတော့ AS ဘက်ကတော့များနေတယ်ပေါ့နော်တခုကကြောက် AS 4ခုသွားမယ်တခုကကြောက် AS 2ခုသွားမယ်ဒါပေမဲ့ကျွန်တော် AS 4ခုသွားတဲ့လမ်းကြောင်းကိုပို့ပြီး prefer ဖြစ်ချင်နေဆိုရင်ဒီ local preference လေးနဲ့ထိန်လို့ရပါတယ်ဟုတ်နော်ကျွန်တော်ပြောဒီတခုကအမှန်နော်ဟုတ်ကျွန်တော်တို့ကသူ့ကိုကြောက်ရွေးချက် back control ထက်ရွေးချက်တဲ့အခါကျတော့ဘယ်လိုမျိုးရွေးချက်လဲဆိုတော့ကျွန်တော်တို့ကြီးတဲ့ value ဟာကျွန်တော်တို့ကအကောင်ဆုံးအနေနဲ့ယူဆပါတယ်ဗျdefault ကတော့တရားပေါ့နော် local preference ပြရကျွန်တော်တို့ IPGP ရဲ့မှာ update လုပ်တယ်ကျွန်တော်တို့ EPGP ကိုတော့ advertise မလုပ်ပါဘူးဗျဟုတ် atomic aggregate ကကျတော့ကျွန်တော်တို့ဘာအတွက်သုံးတာလဲဆိုတော့ကျွန်တော်တို့က route တစ်ခုကိုကျွန်တော်တို့က aggregate route summarization လုပ်လိုက်တဲ့အခါမှာဆိုရင်ကျွန်တော်တို့ကဒီ atomic aggregator ဆိုတာကပေါ်လာပါတယ်ဗျ तू ကဘယ်လိုမျိုးလဲဆိုတော့ तू ကကျွန်တော်တို့မှာဗျ route လမ်းကြောင်းကadvertise လောက်ရမယ်တော့ကတစ်ခုရှိရယ်တစ်ခုကကျတော့ select 24နဲ့တစ်ခုကကျတော့ select 23နဲ့သူတို့နှစ်ခုတော့ကနဝက်တစ်ခုထဲမှာကြာနေရယ်ဆိုကြပါစို့ကျွန်တော်က24ဒီကျွန်တော်အနေနဲ့တွက်မယ်ဆို select 24ဒီကျွန်တော်တို့က most specific ဖြစ်တယ် select 23ဒီ less specific ဖြစ်တယ်ပေါ့နော်ကျွန်တော်ဒီလိုယူဆလို့ရတယ်ဒါဆိုကျွန်တော်တို့က advertise လုပ်တဲ့အခါကျရင် atomic aggregator ဘာလုပ်ပေးလဲဆိုတော့ तू less specific ဖြစ်တဲ့ route ကိုပဲဦးစားပေးပြီးတော့ advertise လုပ်ပေးပါတယ်ဗျဟုတ်နော်ဒါလေးကသူကအဲ့ဒါမှကျွန်တော်ပြောပြရမယ်ဆိုရင်ပုံလေးကြည့်လိုက်ရင်ပို့ကျွန်တော်တို့က router A အနေနဲ့ဆိုရင်ကျွန်တော်တို့က router C ကနေပြီး advertise လုပ်လိုက်တယ် 10.1.2.0/23 router D ကနေပြီး advertise လုပ်လိုက်တယ် 10.1.3.0/23 ဒါဆိုရင်အဲ့နှစ်ခုထဲမှာဆိုဘယ်သူကပို့ပြီးတော့ less specific ဖြစ်လဲ23နဲ့24မှာဆိုဘယ်သူကပို့ပြီးတော့ less specific ဖြစ်လဲ23က less specific ဖြစ်တယ်အဲ့ဆိုကျွန်တော်တို့က advertise လုပ်တဲ့အခါကျရင်ဘာကိုပဲလုပ်လဲဆိုရင် select 23 route ကိုပဲ advertise လုပ်တယ်အဲ့ခါမှမှဆိုလဲကျွန်တော် AS ကိုထည့်ရင်လဲကြည့်ကြည့်ကျွန်တော် 65500 နဲ့ 65502 ဆိုတော့ကျွန်တော်တို့က less prefer ဖြစ်တဲ့ AS ကိုပဲကျွန်တော်တို့ကထည့်ပေးသွားရပါတော့အဲ့ဒါ aggregate atomic aggregate လုပ်တဲ့ pet attribute လေးလုပ်တဲ့ပုံစံလေးပါဗျဟုတ်နော်ဒါကျွန်တော် question လေးတစ်ခုပါနော်ကျွန်တော်မှာလမ်းကြောင်းတစ်ခုသွားဖို့အတွက် destination တစ်ခုသွား
destination တစ်ခုအတွက်လမ်းကြောင်းနှစ်ခုရှိရပေါ့နော်ဒါဆိုကျွန်တော်က bear route ကို prefer ဖြစ်မယ်ပေါ့ကျွန်တော်သိကျင်တယ်နောက်ပြီးတော့ therefore local preference value လေးပေါ့နော်ကျွန်တော်ပထမ route က100ဒုတိယ route က50ဘယ်သူက prefer ဖြစ်မလဲ local preference ကြီးတာကောင်းတာလားငယ်တာကောင်းတာလားကြီးတာကောင်းတယ်ဒါဆိုကျွန်တော်တို့ကပထမ route က prefer ဖြစ်မယ်ဒါပေမဲ့ဟိုဟာကျွန်တော်တို့ကသူရဲ့ default value ဒီကျွန်တော်ဆွမ်းနာပြောခဲ့တယ်တရားပေါ့နော်ဟုတ်ဒါနောက်တစ်ခုကကြတော့ option နဲ့ transistor ပေါ့နော်သူကကြတော့ကျွန်တော်တို့က BGP router တိုင်းဟာ recognize မလုပ်ဘူးဒါပေမဲ့တခြား router ကို update လုပ်တဲ့အခါမှာဒီ attribute လေးကို update လုပ်ပြီးတော့ advertise လုပ်သွားတယ်နော်သူက recognize မလုပ်ဘူးဆိုရင်သူက partial အနေနဲ့မှတ်လိုက်တယ်ပေါ့နော်ဟုတ် example ပါရှိလဲဆိုတော့aggregator နဲ့ community attribute aggregator ကဘယ်လိုမျိုးလဲဆိုတော့ဆက်နပြောကျွန်တော်တို့ atomic aggregate လုပ်လိုက်တဲ့အခါမျိုးမှာဆိုရင်ကျွန်တော်က aggregate လုပ်လိုက်တဲ့ router လေးရဲ့ AS ဘယ် router ဘယ် AS ကနေပြီးတော့ aggregate လုပ်လိုက်တယ်ပေါ့ပြီးတော့အဲ့ router လေးကဘယ် router ပါဆိုတာကိုဖော်ပြပေးလိုက်တဲ့အခါမှာကျွန်တော်တို့က aggregator ဆိုရဲ့ attribute လေးတွေထည့်ပြီးတော့ဘယ် AS ကတော့လုပ်လိုက်တယ်ဘယ် router အဲ့ router ရဲ့ idea ပါပါဆိုပြီးတော့ထည့်ပြီးလုပ်လိုက်တဲ့အခါမျိုးမှာဆိုရင် aggregator pet attribute လေးကိုအသုံးပြုသွားပါတယ်ဗျ aggregation လုံးမှာပဲတွေ့ရမှာကျွန်တော်အနောက်မှာတော့ကျွန်တော်ဒီ attribute လေးတွေကိုကျွန်တော်ဝိုင်းပြထားပါတယ်ဗျကျွန်တော် lab လေးလုပ်ပြီးတော့နောက်တစ်ခုကကျတော့ community attribute ပေါ့နော်ဒါကကျွန်တော်တို့အတွက်အရင်အသုံးဝင်တယ်ဗျ community attribute ကကျတော့ဘယ်လိုတောက်တဲ့နေရာမှာအသုံးနာလဲဆိုတော့ तू က routing policy တွေချမှတ်ပေးတာဥပမာဆိုကြပါစို့ကျွန်တော်မှာ customer 5ယောက်ရှိတယ်ဒါပေမဲ့အဲ့ customer 5ယောက်ကကျွန်တော်ကတစ်ယောက်နဲ့တစ်ယောက်နဲ့က policy တွေမတူကြဘူးဒါဆိုကျွန်တော်တို့ကအကုန်လုံးကပေါင်းနေတဲ့ခါကျတော့သူတို့ policy သတ်မှတ်ပေးတဲ့ခါကျရင်ကျွန်တော်တို့ကဘယ်ဥစ္စာပါပါစို့ကျွန်တော်တို့ကမခက်ခဲဘူးလားဒါဆိုကျွန်တော်ကဘာလုပ်ပေးလို့ရလဲဆိုတော့ customer 1ကလာရင်တော့ community နံပါတ်လေးကဘလောက် customer 2ကတော့ community နံပါတ်လေးကဘလောက်customer 3ကတော့ဘယ်လောက်ပါဆိုပြီးကျွန်တော်တို့ define လုပ်လို့ရတယ်ပြီးရင်ကျွန်တော်တို့အဲ့ community value လေးတွေကိုကြည့်ပြီးတော့ကျွန်တော်တို့ကသူ့ကိုဘာလုပ်ချင်လဲဆိုတာကိုကျွန်တော်တို့လုပ်ပေးလို့ရပါတယ်ဗျ community ဒါဆက်နပြောတက်ကလေးနဲ့ပေါ့နော်ဒါကျွန်တော်တို့ကဒီကသူ့အဲ့ဥစ္စာလေးကိုကျွန်တော်က community value လေးကိုတက်ပြီးတော့ကက်ပြီးတော့တည်သွားမှာပါဗျဒါတော့ community ရာကျွန်တော် define လုပ်လို့ရတယ် no expose no advertise no expose set confirm ဒါကျွန်တော်ကနောက်တစ်ခုကကျွန်တော်သူ့မှာ4 outer ရှိပါတယ် 4 byte ပေါ့ 4 byte မှာအရှိဆုံး system bit နဲ့အနောက်ဆုံး system bit ပေါ့နော်အရှိဆုံး system bit ကတော့ကျွန်တော်ရဲ့ AS နံပါတ်ကို define လုပ်တယ်အနောက်ဆုံး16 bit ကတော့ကျွန်တော်တို့ကြိုက်တဲ့နံပါတ်ကိုကျွန်တော်တို့ config လုပ်ချင်တဲ့နံပါတ်ကိုကျွန်တော်တို့ define လုပ်ပေးလို့ရပါတယ်example ပြောရမယ်ဆိုရင် first two community attribute လေးပါကျွန်တော်တို့ဒီမှာ100ဆိုတာဒီကျွန်တော်တို့ဗာလဲဆိုတော့100ဒီ AS 22ဒီကျွန်တော်တို့ define လုပ်လိုက်တဲ့နံပါတ်လေးပါဗျဟုတ်နောက်တစ်ခုကကြတော့ optional non transistive ကျွန်တော်တို့ကသူက BGP router တိုင်းက recognize လုပ်ချင်မှလည်းလုပ်မယ်မလုပ်ချင်လည်းမလုပ်ဘူးဒါပေမဲ့တခြား router ကိုလည်းပတ်မလုပ်ဖေးဘူးပေါ့ example ဘာရှိလဲဆိုရင် MED နဲ့ originator ID cluster list ပေါ့ဒီ attribute လေးရှိပါဗျဟုတ် MED ကကြတော့ကျွန်တော်တို့ကဟိုဟာ तू က internet မှာရှိရဲ့ route တွေရော advertise မလုပ်ဘူးဒါပေမဲ့ adjacent autonomous system တခုရှိရင်တော့ advertise လုပ်တယ်အဲ့ adjacent autonomous ကလည်းတခြားကျန်တဲ့ BGP router တွေစီကို advertiseလုံးမမဟုတ်ပါဘူးဟောနော်သူ့ကိုကျွန်တော်တို့က metric အနေနဲ့ refer လုပ်လို့ရပါတယ်ကျွန်တော်တို့က route ထဲမှာကြီးလိုက်တယ်ဆိုသူရဲ့ metric value ကိုပါကျွန်တော်တို့ကြီးလို့ရပါတယ်ဟောနော် metric ဆိုတော့ကျွန်တော်တို့ကသူကဘာဖြစ်လဲကျွန်တော် metric 1နဲ့ metric 2ဆိုဘယ်သူကပိုကောင်းလဲ metric 1ကပိုကောင်းတယ်သူက less ကငယ်လေးလေးကျွန်တော်တို့ကပို prefer ဖြစ်လေးလေးပါဗျဟောနော်ကျွန်တော်တို့ကအမီဒီယိုဒါကျွန်တော်တို့ configure မလုပ်ထားအောင်ဆိုရင်သူ value 0 အနေနဲ့သတ်မှတ်ပါတယ်ဟောနော်သူ့ကျွန်တော်ပြောတာကြတော့ inbound route back control အနေနဲ့အသုံးယူပါတယ်ဆောနာကျွန်တော်မှားပြောလိုက်တာဗျဟ
ဟုတ်နော်ဟုတ် original id originator id နဲ့ cluster id ကျွန်တော်အကြမ်းမြင်ပြောရမယ်ဆိုသူကကျွန်တော်တို့ IBGP loop prevention အတွက်အသုံးပြုတယ်ဒါပေမဲ့ IBGP မှာဆိုသူပါတဲ့သူ loop prevention အတွက်ကိုကျွန်တော်တို့ရရှိပြီးသားနော် IBGP layer ကို IBGP PRC ကိုဘယ်တော့မှ advertise မလုပ်ပါဘူးဆိုတော့ rule ရှိပြီးသားဒါပေမဲ့တစ်ခါတလေမှာကျွန်တော်တို့က route reflector တုံးလိုက်တဲ့အခါကျရင်ကျွန်တော်တို့ကဘာလုပ်မှာလဲ advertise လုပ်မှာပဲအဲ့ခါကျရင်ကျွန်တော်တို့က original id တွေ cluster id တွေနဲ့ကြည့်ပြီးတော့ကျွန်တော်ကသာ advertise လုပ်လိုက်တယ် original id လေးကိုထည့်ပြီး advertise လုပ်လိုက်တယ်ကျွန်တော်စီကိုပြန်ပြီး advertise လုပ်တဲ့ဆိုကျွန်တော်ကလက်ခံတော့မှာမဟုတ်တော့ဘူးအဲ့ဒီကျွန်တော်ဘာအတွက်သုံးတာလဲဆိုရင် loop prevention အတွက်အသုံးပြုပါတယ်ဒါကျွန်တော် reference လုပ်ထားတဲ့ကျွန်တော်ဖတ်ထားတဲ့ reference လုပ်ထားတဲ့ website လေးပါဟာနော်ဒါကျွန်တော် BGP best bet algorithm เนาะ BGP ကကျတော့ကျွန်တော်တို့ကဘာအတွက်ကိုသူကရည်ရွယ်ထားလဲဆိုတော့ကျွန်တော် route တစ်ချောင်းဆိုရင်အဆုံးအထိကိုကျွန်တော်တို့က destination တစ်ခုသွားဖို့ route နှစ်ချောင်းရှိခဲ့ဆိုရင်အဆုံးအထိကိုကျွန်တော်တို့ကမတူအောင်ပေါ့เนาะအဓိက fail လို့ပါအတွက်ကိုအဓိကစဉ်းစားရတယ်တဘောတရားနှစ်ချောင်းရှိရဆိုရင်ဘယ်တော့မှ low balance မဖြစ်ဘူးတချောင်းကိုနောက်ဆုံးအကောင်းဆုံးဖြစ်တဲ့အထိကိုကျွန်တော်တို့ကရွေးချက်ပေးရဒါပေမဲ့ low balance လုပ်ပေးခြင်းနဲ့ဆိုတော့ကျွန်တော်တို့ကလုပ်ပေးလို့ရတယ်လုပ်ပေးလို့လည်းရတယ်ပေါ့เนาะဒါပေမဲ့ကျွန်တော်တို့ရွေးချက်ဖို့အတွက်ဆိုနံပါတ်1ဘာကြည့်လဲဆိုရင် nasal reachability nasal reachability ဆိုတာကျွန်တော်ကအဲ့ nasal ကိုရောက်ဖို့အတွက်ကျွန်တော်တို့ရဲ့ routing table ထဲမှာအဲ့ nasal ရဲ့ route nasal ကိုသွားလို့ရမယ့်အခြေအနေရှိရဆိုဒါ reachable ဖြစ်တယ်ပေါ့နော် reachable ဖြစ်တဲ့ route နဲ့မဖြစ်တဲ့ route ဆိုရင်ဖြစ်တဲ့ route က prefer ကလုနှစ်ခုလောက် nasal reachable ဖြစ်တယ်ဆိုဒါက cisco မှာပါတဲ့ property လေးပေါ့နော် weight ကြီးတာက prefer ဖြစ်တယ်ကလု weight တူနေခဲ့မယ့်ဆိုရင်ဒါကကြတော့အကုန်လုံးမှ support လုပ်တယ် local preference ကြည့်ရလို့ ਆ prefer ဖြစ်မယ် local preference ဆို locally injection ရပါတော့ကိုကျွန်တော်တခြားစီက land နဲ့တော့ကိုဘတ်တက်ကို inject လုပ်ထားရတော့ဆိုကိုဘတ်တက်ကို inject လုပ်ထားရတော့ကပို့ပြီးတော့ prefer ဖြစ်တယ် AS ပဲ locally injection ရောက်တဲ့အထိလဲတူနေမယ်ဆိုရင် shorter AS က prefer ဖြစ်တယ် shorter AS တူခဲ့မယ်ဆိုရင် original ကော့ကိုကြည့်ရနော် i over e e over incomplete origin ကော့တူခဲ့မယ်ဆိုရင် MED အငယ်ဆုံးက prefer ဖြစ်တယ် MED တူခဲ့မယ်ဆိုရင် neighbor တိုင်း EBGB ရတာလား IBGB ရရတာလားဆိုတာကိုထည့်ကြည့်ရဟောနော် EBGB ကပိုကောင်းတယ် IGB ထက်neighbor တိုင်းတူရင်လည်းဘာကြည့်လဲဆိုတော့ကျွန်တော် IGB matrix ပေါ့နော်ကျွန်တော်အဲ့နေစုပ်ကိုသွားဖို့အတွက်ဟိုပါပေါ့နော် IGB ပေါ့ IGB ဆိုတော့ကျွန်တော် OSP ရလည်းဖြစ်ဖြစ်ဖြစ်မယ် EIGB လည်းဖြစ်ဖြစ်ဖြစ်မယ် RNB လည်းဖြစ်မယ်အဲ့ကနေပြီးတော့သွားဖို့အတွက်အနည်းဆုံး metric ကကျွန်တော်တို့ prefer ဖြစ်ပါတယ်အဲ့ဒါလည်းတူခဲ့မယ်ဆိုရင်ကျွန်တော်တို့ကအရင်ရထားတဲ့ route က prefer ဖြစ်ပါတယ်အရင်ရထားအတူတူချင်းအရင်ရရချင်းလည်းအတူတူဆိုရင်ကျွန်တော်ဘာကြည့်လဲဆိုရင်နေပါရဲ့ router id အငယ်ဆုံးက prefer ဖြစ်ပါတယ်နေပါရဲ့ router id router တစ်လုံးနဲ့ advertise လုပ်ခဲ့မယ်ဆိုရင်တော့မှကျွန်တော်တို့ကဘာလဲ lowest neighbor ip ip အငယ်ဆုံးက prefer ဖြစ်ပါတယ်ဗျဒါကျွန်တော်တို့က bgp ကbest selection အတွက်ရွေးချယ်သွားတာပါဗျ။ဟုတ်နော်။ဒါကျွန်တော် question လေးတစ်ခုမေးပါမယ်ဗျ။ဟုတ်နော်။ကျွန်တော်တို့က network တစ်ခုသွားဖို့ destination ကနှစ်ခုရှိရပါဘောနော်။အဲ route ကလမ်းကြောင်းနှစ်ကြောင်းရှိရပါဘော။ဘယ် route ကို prefer ဖြစ်မလဲပေါ့။ပထမ route က AS 100 200 300 400 local preference က50။အောက်က route ကကြတော့1000 2000 local preference က50150နဲ့50ပေါ့နော်ကျွန်တော်တို့ကအရင်ဆုံးဘယ်ဟာကိုကျွန်တော်တို့ကအရင်ဆုံးကြည့်မလဲ local preference ကိုအရင်ဆုံးကြည့်မလား AS ကိုကြည့်မလားဘယ်ဟာကိုအရင်ကြည့်မလဲကျွန်တော်တို့ local preference ကိုအရင်ကြည့်မယ်ဒါကြောင့်မို့ကျွန်တော်တို့က second route ကကြည့်ရတဲ့ route ကကောင်းတယ်ဆိုတော့ first route ကကျွန်တော်တို့က AS များပြင်မယ်လေ local preference ကြည့်ရတဲ့သူကပိုကောင်းတယ်ဗျဟုတ်နော်ကျွန်တော်အခုလောက်ထားတဲ့လက်လေးနှစ်ခုပေါ့နော် AS control ကို AS prepare နဲ့ microtik router လေးနဲ့လောက်ပြထားတယ်နောက်တစ်ခုက local preference နဲ့လောက်ပြထားတယ်ပေါ့နော်ဟုတ်ဒါကျွန်တော်ရဲ့ multi home design လေးပါပေါ့နော်ကျွန်တော်တို့က router က၅လုံးရှိရယ် R1 R2 R3 R4 R5 ပေါ့နော် AS ကတော့100 200 300 400ဟုတ်နော်ဒါကျွန်တော်တို့က R1 နဲ့ R2 ကကြတော့ IBGP run ထားတယ် channel ဥစ္စာတွေအကုန်လုံးက EBGP ရန်ထားရပြ
ဟုတ်နော်ကျွန်တော်တို့အခုကြည့်မှာကဘယ်ဟာလဲဆိုတော့ AS 100ကနေပြီးတော့101 network ကိုသွားဖို့အတွက်ဟုတ်လားကျွန်တော်လမ်းကြောင်းမနဲ့ကြောင်းရှိလဲ AS 100ကနေဟို 101.0.0/24 network ကိုသွားဖို့အတွက်လမ်းကြောင်းမနဲ့ကြောင်းရှိလဲနှစ်ကြောင်းရှိရယ်နော် default အရာဆိုရင်ကျွန်တော်တို့က local preference value ကလည်းတူမှာပဲအဲ့ကြောင့်ကျွန်တော်ဘာထက်ကြည့်လဲဆိုတော့ AS back ကိုကြည့်ရယ် AS back ကိုကြည့်ရတဲ့အခါကျတော့အဝမ်းကနေပြီးတော့သွားဖို့တက်ဆို AS 101ကိုသွားဖို့တက်ဆို AS 200ရယ်300ရယ်ဖြည့်ရတယ် AS 2ခုဖြည့်ရတယ်ဗျပထမရောက်က AS 2ခုဖြည့်ရတယ်ဒုတိယရောက်ကကျတော့ကျွန်တော်တို့က AS 300တခုတည်းဖြည့်စရာလိုတယ်ဒါဆိုကျွန်တော်တို့အတွက်ဘယ်လမ်းကြောင်းအပိုကောင်းမလဲဗျအပေါ်လမ်းကြောင်းလားအောက်လမ်းကြောင်းလား first route လား second route လား second route ပါဗျကျွန်တော်တို့ဒုတိယလမ်းကြောင်းလေးဟာကျွန်တော်တို့အတွက်အကောင်းဆုံးလမ်းကြောင်းပါဟုတ်ဒါကျွန်တော်တို့ R1 routing table မှာပေါ့နော်ကျွန်တော်တို့က R1 ကထွက်မယ်ဆိုရင် 10.0.0.2 ကသွားမယ် 10.0.0 ဆိုကျွန်တော်ချက်ပြန်ပြမယ်ဗျ 10.0.0.2 ဆိုတာကကျွန်တော်တို့ရဲ့ R2 ဘက်ကထွက်မှာဒါဆိုရင် R1 ဒီကျွန်တော်တို့က AS 300ဘက်ကနေထွက်နေတယ်ဟုတ်နော် AS 300ဘက်ကထွက်နေတယ်ကျွန်တော်တို့ tracer ခေါ်ရင်လည်း 10.0.02 ကနေပြီးတော့ AS 300ကိုရောက်သွားရပြဟုတ်ကျွန်တော်တို့အခုလုပ်မဲ့ပုံစံလေးက back control လုပ်မှာပေါ့နော် back control လုပ်မယ်ဆိုဘယ်လိုလုပ်မှာလဲဆိုတော့အပေါ်ကလာတဲ့ route က AS 200 300အောက်ကလာတဲ့ route က AS 300ပေါ့အဲ့ဒါကိုကျွန်တော်က 1,2,3,4 ဆိုတဲ့ AS အတူလေးကိုကျွန်တော်ဟန်ဆောင်ပြီးတော့ဗာလုပ်လိုက်မှာလဲထဲလိုက်မှာထဲလိုက်တဲ့ခါကျရင် AS 2ခုရဖြတ်တာနဲ့ AS ငါးခုဖြတ်တာဆိုဘယ်သူကပို့ပြီးတော့ကောင်းမလဲဗျ AS နှစ်ခုရဖြတ်ဒါဆိုကျွန်တော်တို့ကပထမသွားနေရအောက်လမ်းကြောင်းကသွားနေရနောက်ကျွန်တော်ဘယ်လမ်းကြောင်းကိုပြောင်းသွားလဲအပေါ်လမ်းကြောင်းကိုပြောင်းသွားတယ်ဗျအဲ့ဒါကျွန်တော် configure လုပ်ထားတာလေးပြပါဗျကျွန်တော်အရင်ဆုံးဘယ်မှာသွားလုပ်လဲဆိုရင် router 2ဟာလာတဲ့ router 2C ကိုလာတဲ့ update ကိုကျွန်တော်ကဘာလုပ်ချင်တာလဲ AS ဟန်ဆောင်ချင်တယ်အဲ့ကြောင့်ကျွန်တော်ကဘယ်ရက်သွားလဲဆိုရင် routing နဲ့ဟာကျွန်တော် routing နဲ့က routing နဲ့က filter ရဲ့ က assign link လုပ်လိုက်ပါတယ်ပြီးတော့ကျွန်တော်တို့ filter လုပ်ချင်တာ 101.network dynamic in ဆိုတဲ့ chain လို့ရေးတယ် 101 network prefix length ကကြတော့ 24 အဲ့ဒါကိုကျွန်တော်ဘာလုပ်လဲ bgp battery bgp action နဲ့မှာ a set bgp prepare မှာကျွန်တော်တို့က1234ဆိုတာကိုကျွန်တော်ဘာလုပ်လိုက်လဲ prepareလုပ်လိုက်တယ်ပြီးရင် okay ကိုကျွန်တော်နှိပ်လိုက်ပါရဲ့ဗျဟုတ်ပြီးတော့ရင်ကျွန်တော်တို့ဘာလဲဆိုရင်ကျွန်တော်တို့ကအဲ့ဥစ္စာကို RAS 2300ကလာတဲ့ update ကိုကျွန်တော်ကလုပ်ချင်တဲ့အတွက် R2 မှာပဲကျွန်တော်တို့က AS 300ကနေပါကိုကျွန်တော်တို့ inbound in filter ထဲမှာကျွန်တော်တို့ dynamic in ဆိုတာလေးကို apply လုပ်လိုက်တယ်ပြီးတော့ okay ကိုနှိပ်လိုက်ပါရဲ့ဗျဟုတ်အဲ့ကြောင်ကျွန်တော်တို့ကလမ်းကြောင်းကဘယ်လိုဖြစ်သွားလဲဆိုတော့ R1 ဆွမ်းက 10.0.0.2 ကထွက်တဲ့နေရာကနေပြီးတော့ 209.0.0.2 အပေါ်လမ်းကြောင်းကပြောင်းထွက်သွားတယ်ပြီးရင်လည်း 209 ကနေပြီးတော့တစ်စင်း AS 300ကိုသွားနေပါတယ်ဒါဆိုကျွန်တော်ဘာလုပ်လိုက်တာလဲဆိုတော့ AS ကိုဟန်ဆောင်ပြီးတော့အတူထည့်လိုက်တာပေါ့နော်ဒါဆိုကျွန်တော်တို့ကလမ်းကြောင်းပြောင်းခြင်းတဲ့အတွက်ကျွန်တော်တို့ထည့်လိုက်တာဟုတ်ကျွန်တော် AS 200နဲ့300ကို disconnect လုပ်လိုက်တယ်။ဘာကြောင့်မလို့လဲဆိုတော့ကျွန်တော်တို့ကဒီ microtik router ထဲမှာ BGP table ကကြည့်လို့မရဘူးဗျ။ကျွန်တော်ကဘာပဲကြည့်လို့ရလဲဆိုတော့ကျွန်တော်တို့ neighbor ကို advertise လုပ်တဲ့ route တွေပဲကြည့်လို့ရတယ်။အဲကြောင့်မလို့ကျွန်တော် AS 200နဲ့300ကိုကျွန်တော်ကြိုးလေးခဏဖြုတ်လိုက်တယ်။ကြိုးဖြုတ်လိုက်တဲ့ခါကျကျွန်တော် AS prepare လုပ်ထားတယ်လို့ပြချင်လို့ပါ။အခုကျတော့ကျွန်တော်ဘယ်လိုဖြစ်သွားလဲ1234နဲ့300ဖြစ်သွားတယ်။ဒါကျွန်တော်တို့ control လုပ်လိုက်တဲ့အတွက်ကြောင့်မလို့လမ်းကြောင်းပြောင်းသွားတာပါဗျ။နောက်တစ်ခုကကြတော့ကျွန်တော်ဘာလို့ချင်တာလဲဆိုတော့ AS တက်ကောင်းတဲ့ local preference နဲ့ထပ်ပြီးတော့ control လုပ်ပြမယ်ဗျဟုတ်နော်ကျွန်တော်ပထမရောက်က AS 200 300 local preference default value ကဘယ်လောက်လဲ100အောက်ရောက်ကလည်းကျွန်တော်တို့ prepare လုပ်လိုက်တဲ့1234 300ဒါဆိုကျွန်တော်တို့ကအပေါ်လမ်းကြောင်းကမကောင်းနေဘူးလားကောင်းနေရယ်နော်ဒါဆိုကျွန်တော်လမ်းကြောင်းဒီဘယ်ရထွက်မလဲအပေါ်လမ်းကြောင်းကထွက်နေမယ်ကျွန်တော်ဘာမှမလုပ်ခင်မှာထွက်နေရပါဗျအခုကျွန်တော်
ထိန်းချင်တာကြောင့်မလုပ်ချင်တာလဲဆိုတော့ကျွန်တော်က look at preference ကိုမလုပ်ခင် routing table က2ကို9အထွက်တယ်2ကို9ဘက်ကပဲသွားနေပါတယ်ဟုတ်နော်ဒါဆိုကျွန်တော်က ASP band ကိုလှုပ်လို့ရတာနီးလန်းနှစ်ခုရှိရပြကျွန်တော်ကအပေါ်ကလာတဲ့ update ကိုငယ်လိုက်လို့လည်းရတယ်လို့အောက်ကလာတဲ့ update ကိုကြည့်လိုက်လို့လည်းရတယ်ဒါပေမဲ့ကျွန်တော် R1 မှာလုပ်ပြခြင်းတဲ့အတွက်အပေါ်ကလာတဲ့ update ကိုကျွန်တော်ဘာလုပ်လိုက်လဲ look at preference value ကိုငယ်လိုက်ပါတယ်ဗျဟုတ်နော်ကျွန်တော် config ကလုပ်တယ် R1 မှာသွားလုပ်တယ်ဆောနာတိုင်းပဲ routing နဲ့က filter တွေကကျွန်တော်လုပ်ခြင်းတဲ့အပ်ပြီးတော့ကျွန်တော်လုပ်ခြင်းတဲ့ prefix ရယ်သူ့ရယ်ကျွန်တော် prefix line ရယ်လုပ်တယ်ပြီးရင်ကျွန်တော်ထားခြင်းတဲ့ local preference 50ထားတယ် okay နှိပ်တယ်ဟုတ်ပြီးတော့ကျွန်တော်တို့ဘာလုပ်ရမှာလဲကျွန်တော်တို့ R1 ရယ် inverter rule ရဲ့မှာသွားပြီးတော့ define လုပ်လိုက်ပါတယ်ဗျ okayအကြောကျွန်တော်လမ်းကြောင်းအပြောင်းသွားပါတယ်ကျွန်တော်ဘယ်ကိုပြောင်းသွားလဲဆိုတော့ dan.0.0.2 ဟာပြန်ထွက်သွားတယ် dan.0.0.2 ဟာပြန်ထွက်သွားပါတယ်ဗျဟုတ်နော်ဒါကျွန်တော်နောက်ထပ်ထပ်ပြမယ် scenario လေးပါကျွန်တော်တို့က raw aggregation နဲ့ aggregator pair attribution အကြောင်းပြမှာပါဗျကျွန်တော်တို့အခုဆိုကျွန်တော်ရဲ့ AS တဲ့မှာ route က R2 မှာကျွန်တော်က route နှစ်ချောင်းရှိပါတယ် BGP ရဲ့ထည့်ထားတာ 198.0.0/24 နဲ့ 198.0.1.0/24 ရှိပါတယ်အဲ့ဒါကိုကျွန်တော်က router 1မှာ summarize router 1ကနေ AS နဲ့အောင်ကြီးညာတဲ့အခါ summarize လုပ်ပြီးတော့ကြီးညာမှာ router ID ကိုလည်းကျွန်တော်ဘယ်လိုပေးထားလဲဆို R1 သည် 1.1 R2 သည် 2.2 R3 သည် 3.34.4 5.5 BGP router ID ကို define လုပ်ပေးထားတယ်။ကျွန်တော် 198 ကို 0.0 198.0.0/24 ကို R1 မှာကျွန်တော်တို့ summarize လုပ်မယ်ဗျ။ဟုတ်နော်။ဒါဆိုကျွန်တော်တို့ configuration ပေါ့ summarize လုပ်မယ်ဆိုရင် routing နဲ့ aggregator ဆိုတာရှိရဲ။အဲ့ထက်မှာကျွန်တော်တို့ summarize လုပ်ချင်တဲ့ prefix လေးကိုထည့်တယ်ဒီ summary only ဆိုတာလေးကိုကျွန်တော်တို့ကခေါင်းချစ်ချစ်ထားပေးရမယ်ဗျာအကယ်လို့အဲ့အမှုသာအမှန်လေးသာမချစ်ထားခဲ့ဘူးဆိုရင်ကျွန်တော်တို့က summarize လုပ်ထားတဲ့ route ကို channel route နှစ်ချောင်းပါသုံးချောင်းလုံးကျွန်တော်တို့ကတွားပြနေမယ်ကျွန်တော်တို့က route summarize လုပ်တယ်ဆိုတာ routing table ကို reduce လုပ်ချင်တဲ့အတွက်ကြောင့်မလုပ်တာကျွန်တော်တို့ကပို့ဒီ summarize လေးကိုမအောင်ထားဆိုပို့ပြီးတော့တော့ကျွန်တော်တို့များနေလိမ့်မယ်ဟုတ်နော်ဒါကကျွန်တော် configuration ပြီးရင် okay နှိပ်တယ်ဟုတ်ပြီးရင်ကျွန်တော် verify လုပ်တယ် R3 မှာတွားကြည့်ရကျွန်တော်တို့ဘယ်လောက်ဖြစ်သွားလဲ198.0.0/24ဒီမှာကျွန်တော် aggregator attribute လေးပါထည့်ပေးထားတယ်။ဘယ်အလာလာလဲ။သူရဲ့ 1.1.1 R1 ကနေပြီးတော့ summarize လုပ်လိုက်တာပေါ့နော်။ဒါဘယ်သူက summarize လုပ်လိုက်တယ်ဆိုတော့ aggregator attribute လေးရဲ့ထည့်ပေးလိုက်တာပါဗျ။နောက်တစ်ခုကကြတော့ကျွန်တော် filtering ပေါ့နော်။ filtering အတွက် community attribute လေးကိုသုံးပြီးတော့ route filtering ကိုကျွန်တော်လုပ်ပြမယ်ဗျ။ဟုတ်နော်ကျွန်တော်ဒီအကြောင်းမှာဘာပါလဲဆိုတော့ကျွန်တော်တို့တတိမထားမိရပါဘူးကျွန်တော်တို့ကဟို connection ရအောင်လာလုပ်လိုက်တယ်ဒါပေမဲ့ကျွန်တော်တို့ network ထဲမှာတခါလေကြာရင်ဘယ်လိုဖြစ်နေလဲဆိုတော့မလိုအပ်တဲ့တခြား ISP ကနေပြီးကျွန်တော်မလိုအပ်တဲ့ traffic တွေကကျွန်တော်တို့ router ကျွန်တော်ရဲ့ network ကြီးကိုဖြတ်ဖြတ်သွားနေတယ်အဲ့လို transit ဖြစ်နေတာပေါ့နော်အဲ့ transit ဖြစ်တဲ့ network လေးကိုကျွန်တော်မဖြစ်အောင်ကျွန်တော်တို့ config လုပ်ပြရတာပဲဗျကျွန်တော်ဘယ်လိုလုပ်လိုက်လဲဆိုတော့ R4 ကနေပြီး advertise လုပ်တဲ့အခါမှာကျွန်တော်ဘာလို့မလုပ်ဘူးလဲဆိုတော့ default route နဲ့ default route လေးပဲပို့တယ် partial update ပေါ့ partial update ကတော့သူတခြားရှိရင်လည်းရှိရ route တွေပေါ့နော်ဒါပေမဲ့ဘာလို့ route ထဲ advertise မလုပ်ဘူးလဲဆိုတော့ tr.0.0/24 ဆိုရဲ network လေးကို advertise မလုပ်ဘူးဒါဆိုကျွန်တော်ရဲ့ R3 ရဲ့ routing table ထဲမှာရှိနေမှာဘာလဲဆိုတော့ tr.1 ဆိုရဲ route လေးကရှိနေမှာမဟုတ်ဘူးဒါပေမဲ့ဘာတော့ရှိနေမှာလဲ default route လေးတော့ရှိနေလိမ့်မယ်ဒါပေမဲ့R3 ရနေပြီးတော့ TR1 ကိုကြာဘယ်ဟာပြန်ရလဲဆိုတော့ AS300 ရနေပြီးတော့ AS100 ကို TR1 အကြောင်းပြောလိုက်တယ်ဗျ။အဲ့ကြတော့ AS100 ကလည်း AS200 ကို TR1 အကြောင်းပြောလိုက်တယ်။ဒါဆိုကျွန်တော်ရဲ့ AS100 ထဲမှာကျွန်တော် routing table ထဲမှာဘာဖြစ်သွားမလဲဆို default route နဲ့ R4 ကိုသွားရလမ်းကြောင်းတစ်ကြောင်းရယ် TR1 နဲ့ AS100 ဘက်ကသွားရလမ်းကြောင်းတစ်ကြောင်းရယ်နှစ်ကြောင်းမဖြစ်နေဘူးလားဗျ။ဟုတ်နော်။ဒါဆိုကျွန်တော်တို့က default route လေးတစ်ကြောင်းရယ် TR1 ဆိုရင် AS တရားဘက်ကသွားတယ် route လေးနှစ်ကြောင်းရယ်ကျွန်တော်တို့ကရှိနေမယ်ဟုတ်ဒါကကျွန်တော်ဘယ်လိုမျိုး transit network ဖြစ်တာလဲပေါ့နော်ဒါဆောနာပြောလို့ကျွန်တော် AS 200က
တရားတစ်နှစ်ဝက်ကိုသွားခြင်းနဲ့တရားတစ်နှစ်ဝက်ကိုသွားခြင်းနဲ့ဆိုတော့သူကစဉ်းစားတယ်ကျွန်တော်မှတရားတစ်ကိုသွားဖို့အတွက် forward လုပ်ဖို့အတွက်ရောက်ကနှစ်ကြောင်းရှိတယ်10.0 တရား 1.0.0/24 ရယ် 0.0.0/0 ဆိုရယ် rock ရနှစ်ကြောင်းရှိရယ်ဗျနှစ်ကြောင်းရှိရခါကျတော့သူကစဉ်းစားတယ်တစ်လုံးမှမတူတာနဲ့24လုံးတူတာနဲ့ဆို24လုံးတူတာဒီသူကဘာလဲဆိုရင်အကောင်ဆုံးတူတယ်လို့ယူဆတယ်ဒါဆိုကျွန်တော်တို့ရဲ့ traffic ဒီဘယ်ရပဲပို့ပါလဲအကောင်24လုံးတူတယ် AS 100ဘက်ကပဲကျွန်တော်တို့ traffic ကိုလွှတ်နေလိမ့်မယ်ဒါဆိုကျွန်တော်တို့က most specific rock ကအကောင်ဆုံးလို့ယူဆရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ AS 100ကိုဖြတ်မယ်ပြီး AS 200နဲ့300အဆက်လုပ်မယ်ဆိုရင်ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ AS 100နဲ့200နဲ့100နဲ့300နဲ့ AS 200နဲ့ AS 300နဲ့အဆက်လုပ်တဲ့ကိစ္စမှာကျွန်တော်တို့ AS 100ကိုဖြတ်ဆရာလို့လား AS 100နဲ့ပြီးတော့300ကိုသွားကျင်တာလေဒါမဲ့ကျွန်တော်တို့ network ကြီးကိုသူကဘာလုပ်လဲဖြတ်ပြီးတော့မသွားနိုင်ဘူးလားအဲ့တော့ကြောင့်မို့ကျွန်တော်တို့ကအဲ့ဖြတ်သွားတဲ့ traffic တွေအတွက်ကိုကျွန်တော်ကဘာပေးရလဲဆိုတော့ bandwidth consumption နေကျွန်တော်တို့အတွက်မရှိနိုင်ဘူးလားအဲ့ဒါလေးကိုကျွန်တော်တို့က community attribute လေးနဲ့ prevent လုပ်ပြမယ်ဟုတ်နော်ဒါကျွန်တော်တို့ traffic network ကဘယ်လို data flow လုပ်တယ်ဆိုရင်ကျွန်တော်တို့တရား1က bus route ဖြစ်တဲ့အတွက် AS R1 ကိုသွားတယ် R1 ကနေ R2 ကိုသွားတယ် R2 ကနေပြီးတော့ AS 300ကိုသွားတယ် AS 200က300သွားတဲ့ traffic မှာကျွန်တော်တို့ရဲ့ network ကြီးကိုအသုံးပြုပြီးတော့သွားနေရပြအဲ့ကြောင့်ကျွန်တော်တို့အတွက်ဒီနေရာမှာ bandwidth consumption တွေရှိသွားတယ်ဒါဆိုကျွန်တော်တို့က community attribute နဲ့ကျွန်တော်ဘယ်လို prevent လုပ်မှာလဲပေါ့နော်ကျွန်တော်တို့ကတရားတင်းလာရဲဆိုရင်ကျွန်တော်ကဘာလုပ်လိုက်မလဲဒီကနေ R3 က advertise လုပ်တဲ့ဆိုရင်ကျွန်တော်ကဘာလုပ်ပေးလိုက်မလဲ community လေးတစ်ခုကို attribute လေးတစ်ခုကို marking လုပ်ပေးလိုက်မယ်အဲ့ marking လုပ်ထားတာကိုကျွန်တော်ပြန်ပြီးတော့ R1 ရောက်တဲ့ခါကျရင် machine clock လေးနဲ့ကျွန်တော်တို့ကပြန်ပြီးတော့အဲ့ value လေးကို machine clock လေးနဲ့ပြန်ပြီးတော့ဖမ်းလိုက်မယ်ဖမ်းပြီး AS 200ကိုပို့တဲ့အချိန်မှာကျွန်တော်တို့ကဘာလုပ်လိုက်မလဲအဲ့ rock ကိုအဲ့attribute လေးကိုအဲ့ route လေးကိုကျွန်တော်ဘာလုပ်လိုက်မလဲ filter လုပ်လိုက်မယ် filter လုပ်လိုက်ခြင်းအဖြစ်ကျွန်တော်တို့ဘာဖြစ်သွားမလဲဆိုတော့ AS 200ဒီတရား1 route လေးကိုရတော့မှာ AS 200စီကနေပြီးတော့ရတော့မှာမဟုတ်ဘူးဒါဆိုကျွန်တော်တို့ကတရား1 route မရှိတော့ဘူးဆိုတော့ R3 မှာကျွန်တော်ဘာပဲကျန်တော့မှာလဲ default route လေးပဲကျန်တော့မယ်အဲ့ဆိုကျွန်တော်တို့က R3 ကနေပြီးတော့ AS 300တရား1ကိုသွားရဲ network ဒီသူဒီပဲ default route ကနေပဲ AS 300စီသွားတော့မှာမဟုတ်ဘူးလားဒါဆိုကျွန်တော်တို့ရဲ့network ကိုကျွန်တော်တို့ bandwidth consumption ရှိစရာမလိုတော့ဘူးဗျ။အဲဆိုကျွန်တော်တို့အဲဥစ္စာလေးကိုကျွန်တော်ဘယ်လို configure လုပ်လဲဆိုတာပြမယ်ဗျ။အရင်ဆုံးကျွန်တော် routing နဲ့က filter ထဲမှာအပ်တယ်ကျွန်တော်တို့ measure clock မှာ1/24ဖြစ်ခဲ့တယ်ဆိုရင် attribute value လေးတစ်ခုကိုတက်တယ်အရှိရာ AS 100အနောက်ကကြတော့ကျွန်တော်တို့ define လုပ်ချင်တဲ့ value လေးတစ်ခုပြီးရင် okay နေတယ်ပြီးရင်ကျွန်တော်ဘာလုပ်လဲအဝမ်းရဲ့ infiltrator ရကနေပြီးတော့ဘာလုပ်လိုက်လဲ infiltrator ရကနေပြီးတော့ကျွန်တော်မှတ်လိုက်တယ်ဗောနော်ဒီတရားတစ်ဆိုရလာရဆိုရင်ဟိုဟာ community ဒီတရား20နှစ်ဖြစ်ပါတယ်ဆိုတဲ့ဥစ္စာလေးကို marking လေးလုပ်ပေးလိုက်တယ်ပြီးကျွန်တော်တို့ router 1မှာပြန်ပြီးတော့ IMAP clock ကို routing နဲ့က filter ရက SI မှာ BGP ရက်မှာတရား22ဆိုတဲ့ဥစ္စာလေးကိုကျွန်တော်ဘာလုပ်လိုက်လဲပြန်ပြီးတော့ဖမ်းလိုက်တယ်ပြီးရင် action နေရာမှာreject လုပ်ပါတယ်လို့ကျွန်တော်ပြောလိုက်တယ်ဟုတ် reject လုပ်တယ်ဆိုပေမဲ့သူ့ရဲ့ routing တွေဘယ်မှာတော့လုတ်သွားတာမဟုတ်ဘူးဒါမှမဟုတ်ကျွန်တော်တို့ဘာလုပ်ပေးရလဲဆိုတော့ဘယ်ကို reject လုပ်မှာလဲဆိုတာကိုကျွန်တော်တို့ PR ထဲမှာ define လုပ်ပေးရ AS 200ကိုပို့ရ PR ကိုကျွန်တော်ဗာလဲ outfitter ထဲမှာ configure လုပ်လိုက်တယ်ဆိုတော့အဲ့200ကိုကျွန်တော် reject လုပ်ပြီး AS 200ကို AS 200ကိုပို့ရ update ထဲမှာဒီတရား1ဆိုတဲ့ route လေးကို filter လုပ်လိုက်လိမ့်မယ်ဟုတ်နော်ဒါဆိုကျွန်တော်တို့ရဲ့နောက်ကျွန်တော်တို့လုတ်လက်ချင်မှာအသီးမှသွားကြည့်ရတရား1ဆိုရဲ route လေးရရှိတော့လားတရား1ဆိုရဲ route လေးရရှိတော့လားမရှိတော့ဘူးနော်ဒီမှာ30တရား2နဲ့တရား1ကြာမှာတရားနဲ့တရား1ကြာမှာတရား1ဆိုရဲ route လေးမရှိတော့ဘူးအဲ့ဘာလုတ်လိုက်တာလဲဆိုတော့ R1 က filter လုတ်တယ် filter လုတ်တယ်ဆိုဒါဆိုကျွန်တော်တို့က R3 ကနေပြီးတော့တရား1 network ကိုသွားမယ်ဆိုရင်ကျွန်တော်ဘယ်ရပဲထွက်တော့မှာလဲ default route ကနေပဲထွက်တော့မယ်ပေါ့အခုလို့ကျွန်တော်ပြောတာကိုနားထောင်ပေးရတဲ့အတွက်ကျေးဇူးတင်ပါတယ်